搞来了哇！错了，好了，来个人了吧？新闻要你的。啊，搞完了呀！搞完了，现在来一个骗子。反正嘛，找我们工作找不着，找我们工作找不着。那李刚兵呢？啊，搞吧，这娃一路人了。哎，真的！爷，出啥比？我话要买点啥来接待的？好那边，那叫啥？长啊？没啊？你你要我干嘛？搞那边，那别等着。我别先出多比呀，住我吧。别等着，搞那边。Hello， 你好，董。啥？啥比你高嘞？嗯。给，我小比啊，比啊，喏，叫路。给，今天让我抽头啊，比。后边，马丁那里，郭德爷。好嘛，那边啊，喏。这边。今天让，都过来，都弄生米得了，比。后边，给米条米这边，喏，大妹。Tridu lah. Tridu. Eh, wah, kena. Eh, wah. Kopi tali. Cuma apa? Kalau macam jalan sama di sini ni tu, tuah tiga, sama tiga tu le. Okay, dua tiga bah. Tali ya. Kata kata tiga sebab. Eh, cuma yang tiga tu lah, bah, tu apa jalan yang tadi? Cuci nong, tiga tu lah. Ho. Dia dua ok, dia tiga sama. Jadi nong. Kau ni apa? Nong jauh. Tiga. Apa ni le? Kau. Kau ni apa? ยังไงเนาะโชคดีพบเย่มาดีครับพี่มาติดจ้าอ๋อมาเลยพี่เนาะติดเย่โชว์มาผู้บังคับจะทำที่ไหนอยู่มันผู้บังคับอยู่มันอ๋อดูนี่เลยดูนี่เลยทุเรียนไปได้เนาะเก็บยังไงเนาะจู่ด่าไปอ๋ออาบีนี่บ้านเนี่ยโอเคพิมพ์มาติดซันดร่าผู้ท้าพี่มีผัวยมีวันเองมาเดินท้าพี่ตาเล็กครูกันเลยท้องเนี่ยได้ท้าเลยพี่เนาะกินได้เนาะคอลาพี่มีชิงโอก้องเลยเด้อฮะกินได้เนาะก็จะอายเนาะตรีโฟเก๋เอาหัวเดียวไปยังมาเดินท้าพี่กูดีเย่阿边的呢？都一百个，马哥罗，破地吧？哎，那啥子没接啊？给，喂嘞喂嘞，别喏，太不礼貌，别突然断，喂个嘞，妈咪要不要喏？给，马哥罗，都一百吧？你带喏臭叉逼，不比马尼那嘞？对耶，搞嘛嘞？给，我呀咯，米啊比比啊，喏，都哦哥哦，比比啊，哥第一把个摘的，比哦，好个吧，摘出来吧，喏。
အတူကြီးဆိုတဲ့စောကြီးမှမဟုတ်ဘူးတဲ့အေးလို့အောင်ရေးမင်းမပြောလိုက်တော့နော်ဘလို့ဖြစ်လို့အတူကြီးရမှာလဲအရှိကြီးပါနော်ဟိုတရေပြတိုင်းတော်ဘက်ကိုထိုးထားတယ်ကောင်းပါလေဗျာနော်ဘလောက်ယူဖို့လဲညီလေးဘယ်ယူလို့ရအောင်လဲဘောမာကဲပြစ်တိုင်းတော့ချုပ်ထိုးတာပြီးဟိုပြေးပြီးသွားတယ်ဆင်ထွက်သွားပြီဗျာနော်ဟိုဩပါရငါပြစ်တိုင်းတော့တို့ဘက်ကနော်ရှိနေမှာညီပြစ်တိုင်းတော့ဘက်ကဆိုရင်တော့မရသေးဘူးဗျာနော်ဆွဆန်းတာပေါ့ပေါ့လေးတော့ပါဆွဆန်းတယ်လားမြေကြီးတာကဲပိုးပါတို့လည်းပြစ်တိုင်းတော့မယ်အေးအဲတငယ်ချင်းရဲ့ဘတ်တူနေရင်းမင်းအောင်မင်္ဂလာပါဗျဟိုပြေးစင်ထွက်သွားပြန်ပြီဗျာနော်ကျော်တို့5 4ပါចောင်းသားလေးခြေကုံမွေးကညာပိုင်းလားဗျာဟုတ်ပါတယ်ဗျာနော်မင်းညာတွေကခတ်ပြီးသွားပါပြီနော်ကျော်တို့5 4ဖြစ်သွားပြန်နော်ကျော်တို့ကဲ5ဖူးမှာ5ဒူးမလားဆိုတော့ကြည့်ရမယ်ပေါ့နော်အပြန်လှပရစေလို့တဲ့အေးလို့ညီမလေးရေညီမလေးယောက်ျားလောလောဆယ်တော့အယိုးနဲ့ထိုးမှရမယ်နော်ကောင်းနေဗျာနော်ဟိုဖိုက်ပါဟိုပြေးမိမိမအိမ်အပြန်လှပရစေတဲ့နော်ညီလေးလှအောင်လုပ်ပေးလိုက်အောင်မပို့ဘူးလို့ဒီပွဲရှုံးရင်မပို့ဘူးအိမ်မှာ3ရက်ထားမယ်လို့ကျွန်တော်နားမတွေ့တော့ဘူးအိမ်မှာမလားဖုန်းကြီးရောက်ကဲအိုးပိုက်တိုးဝါပြန်ပြီဗျာကိုတရေနော်ကျော်တို့ကဲပြစ်တိုင်းတော့စားပြပြဖိုက်ဖို့ပါပြစ်တိုင်းတော့ဖြတ်ချုပ်ထားပြန်ပြီကိုပြေးမာနေလာပြီကိုတရေဝေးတယ်ဗျာနော်ကျော်တို့စစ်ဖို့ပါဆယ်ရှစ်စစ်ဖို့ပါနော်ဆယ်ရှစ်ရှိတယ်ကဲထိုးထားပြန်ပြီမာနေလာကိုတရေဒီတိုင်းတော့မိသေးတယ်ဗျ။အိုးကြိုးစားမွေးရလိုက်ကတော့မလာပါခဲ့တဲ့တူကနော်ဖိုးစစ်ပါဖိုးစစ်ပါဟောင်းမာနေပြစ်တိုင်းတော့ရဲ့နော်ကျွန်တော်တို့ဇုံကင်ပြီးပြစ်တာကြီးအကျွတ်ကြီးဗျ什麼啊好好看。嗯。謝謝。誒,謝波呀。我比馬尼拿比。搞嘛咧,郭德爺。幹嘛了?我對他嘛,對他嘛。啊,逼你咧,郭爺咧。啊,漏漏你贏我沒漏飛呢咧。啊,沒漏飛記你啦。啊,阿逼木啊,變騰米喏。大概離他吧咧。德爺啊咧,啊。อ่านี่ดาล่ะไหนๆไม่ได้เนาะอ่ะบ่รู้เฮ้ยฉี่นี่ดาตะเยโทรราบีโพวายกมาตินทาบีปิดไดท่องพัดตัวบีโพเปี้ยมีวาบีเปลี่ยนเอาใหม่อ่ะมาตินทาเด้กูตะเยไล่ถีทาเด้กองมาเด้เผียเนาะจอรุแกอ่ำมักก็รอดูไว้เผียเนาะจอรุปิดไดเนาะบักก็ตะทองรอดรอฉี่นี่บาเด้โซรอแกอ่ำมักก็รอ5 10บาเนาะกูตะเยซะบีเผียอ๋ออี5 10ဟုတ်ပါပြီ။ကိုဝါယုတ်မတင်လိုက်ပြီ။ပြတိုင်းတော်ကောင်းပါတယ်။တော်ပါသေးတယ်။ကောင်းတာတော့တော်တော်ကောင်းပါတယ်ဗျ။ကံကောင်းလို့လို့နော်။ကံကောင်းတာကိုပြောတာပါ။ကံကောင်းလို့ဆန်တော်ကိုမှန်တော့မလို့။ရှင်ဝင်ကြီးပါပါမမရဘူး။အပင်းနေတယ်ဟုတ်ကဲ့ပါ။တော်ကီတွေပြစ်ပေးပါအောင်တဲ့ကိုကြီးတဲ့ဟုတ်ကဲ့ပါ။ချမ်းမြေ့နော်။ဘိုးပြေးမတင်လိုက်ပြီကိုသိရဲ့။ပြတိုင်းတော်မိသွားပြီ။ဟောင်းနေဗျာ။ပြစ်တိုင်းတောင်ပြစ်လိုက်တိုင်းထောင်ပြစ်တိုင်းတောင်ပပစီပါမလေးမတက်သွားပြီဗျကဲ7 5ပါဟာဟုတ်ပါမှာခင်ဗျားပြောတော့လားအမှတ်တူရင်တော့ယူလို့ရတယ်ညီလေလောလောဆယ်အမှတ်ကမတူသေးဘူးเนาะကဲကိုတည်းရဲ့ကောင်းပါလေဗျာเนาะโอเคอะล่ะจนบันมาเนาะอ่ําตวยเนาะอยู่รู้ยาบาดิเก้กูเตยซาบิโทราบิโพวายกมีตัวเดมาตินทาบิจิตใต้ท่องก้องน่ะฮะเนาะส่งโพวายเยอะเลย
ဘယ်ကွင်းလဲဆိုတော့မာချိုင်းနော်1800ရှိပါတယ်စောင်းမှာပြတိုင်းတော့1800ရှိပါတယ်အခုနဟိုမှာစမခက်ခင်လည်းဘာပြောပြရလဲချုံးကိုဘုရားမာနေလိုက်ပြီကိုတရေဟောင်းပါတယ်ဗျာဒါပဲမရပါဘူးဟုတ်တယ်မောင်မရပါဘူးဘုရားထိုးထားပြီးပိုက်တော့ဝါပြီဗျာနော်ဟုတ်ပါတယ်နော်ကီလိုစီဆောင်ဝဲမှာတော့တရေစားပြီးမပေါ့ဖြစ်နေတယ်ဟုတ်တယ်ဗျာနော်ကိုတရေစားပြီးမပေါ့ဘူးဗျာဘုပြေမနေလိုက်ပြီကောင်းတယ်ဗျာနော်ကျွန်တော်တို့တရားတော့ဟောတာလေကားမြူတရားပါတယ်နော်ကျွန်တော်တို့ဆော်မရှိတဲ့ဘဝမှာပြောရလားကိုပကင်းနဲ့ဘလို့ပြောနိုင်မှာတော့အားကြီးနဲ့လေးဝါတာပေါ့ဆော်မရှိတာကိုဘလို့ပြောရမှာလားလင်းမောင်ကြီးလေးမင်္ဂလာပါကိုပကင်းပွဲဒီနေ့ရှိဘူးလားဗျာညီအစ်ကိုကျမ်းမာရေးသိပ်မကောင်းလို့နော်ချင်းကနားထားတယ်နော်တလားနှစ်လားလောက်တော့နားထောင်မှရမယ်ဘလောက်ရှိရလဲငါနဲ့ချမ်း5 7မှာနော်ကျော်5 7နေတာရေရှိရနော်ယာဖိုက်ဆေးမင်းမာချက်ကွာအာမြူရဟေးဘေးမလို့လားကွာဆေးမင်းဖိုက်ပါမာနေထားပြီဟောင်းပါလေညာဖိုက်ဆေးမင်းဝိပကင်နဲ့ဆိုင်းဆိုင်းနဲ့နိုင်တဲ့ဘက်ကိုချမယ်ဟုတ်တယ်လို့နော်ဘဝရုပ်ဂုံနဲ့တင်ပေးထားတယ်ဟိုးကောင်းပါလေဟုတ်ပါပြီကင်လေးရေလို့လင်းလင်းမင်္ဂလာပါနော်ကျွန်တော်ဟာမင်္ဂလာပါတဲ့ညာကင်ကြီးလေးဟုတ်ကဲ့ပါနော်မင်္ဂလာပါကိုလင်းလင်းရေနော်ကျွန်တော်တို့တာဆောင်ပြတိုင်းတောင်ဆုတ်ချုပ်ပြနော်ကျွန်တော်ထိုးထားပြီဟိုပြေးဘူသာမွေးရလက်ပြမလှပါတဲ့အတွက်အိတ်ချင်းသွားပြီဗျာနော်ကျွန်တော်တို့ပြတိုင်းတော်10ခွန်းပါတဲ့ပြတိုင်းတော်ပါ10ခွန်းနဲ့ပြတိုင်းတော်ပါ10ခွန်းရှိပါတယ်တဲ့เนาะကျွန်တော်မဘလာကြီးရပြည့်ဖြိုးတဲ့ညီကိုမှတ်မိလားတဲ့ကိုကြီးတဲ့အေးညီလေးပုံပြန်ကြည့်ရမယ်ညီလေးရဲ့เนาะ85ပါเนาะကဲဝေးသွားပြီဗျာနော်ကျွန်တော်ကဲ58ပါဖိုင်ဟိုစီးမြင်ရလားဟိုကဆိုအဲ့ဒါနားပါတယ်ဒီလည်နေတယ်ကိုတရေတဲ့ဟုတ်ပါတယ်ဗျာနော်ဟိုကရုံမတင်ထားတယ်ပြတိုင်းတောင်းကောင်းပါတယ်နော်အမတွေလည်းမဟုတ်ဘူးတော့ဆိုးလို့မရတော့နေရပေါ့ရနေတဲ့ကဲဒီဘက်သွားရမှာလူကြီးတွေကလာရုပ်ဆိုးတာလည်းချင်းတော့ပေါင်းသားပဲအာကြီးနဲ့ဒီဘက်ကိုလာလာဒီမှာကဲပြစ်တိုင်းတော်ချုပ်ထိုးပြီကကိုမရာနေနေတဲ့ဟာကိုဘယ်လိုသွားလုပ်မလဲအောင်းပါတယ်ကိုတရေတော့ကျော်တော့ဩဝါဝါနေတဲ့ကိုဘေးနားမှာနေတယ်တော့တိပီတိပီနော်ပြန်ရောက်သွားပြီလားလို့ပြန်သွားတာလားဟာလားကိုပြည့်ဖြူကကိုတရေပိုက်တိုးပြန်ပြီဗျာနော်ဘလောက်ဆွဲစားပြီးစောကြီးပြန်သွားတော့လို့ဘဝတုတ်က30ခွန်ပေးထားပါတယ်ဒီဘက်က1800ဘီရတော့အဲ့တော့မကုန်တော့ဘူးထင်တယ်ကျွန်တော်1800လောက်မကုန်ဘူးကောင်းကြီးရပြီပါဟိုတရေတလုံးလုံးကိုချော်ပုတ်တဲ့အတွက် 95 ပါကျွန်တော်ဘီရလိုက်တဲ့အမေပါပြီဘယ်လောက်မတော့နိုင်ဘူးအေးညာပဲပဲမြင်ရတာ95ပါเนาะကျွန်တော်တို့ငါဆွဲစားဖို့ဆောင်းနေတယ်။ဒီကတော့ဆွဲစားဖို့ဆောင်းနေတယ်။ဩပြေးမာတင်လိုက်ပြီဗျ။ဒီတိုင်းတော့မိသွားပြန်ပြီ။ဆက်ဆက်လေး။ဟေးဟောမာတယ်ဗျာ။ဒီတိုင်းတော့တကယ်ကိုကောင်းလို့မာတယ်เนาะ။ဆက်ဆက်လေး။ဩပြေးမထိုးရဘူးလား။ထိုးလို့ရတယ်ညီမရေသူကပေးမထိုးတာဖြစ်မယ်เนาะ။စုံနေကိုကြီး။
cha ui đi về cái hàng nhà mà thà bi mà tiền thà bi cô tự nhiên có này bia nó quá nó quá nó thật sự sao được quá hay là quá cái fight này mà nó mà cái đó cô biết là cũng mà chơi luôn chứ nhỉ nào vậy bà này cô biết là tự nhiên nào thì nếu mà soi tự โอเคซินทั่วตัวไปพี่จ้าเนาะจรเราโอเคตั้งไพ่บาตั้งไพ่พี่ไว้พี่จ้าเนาะจรเราเลมไพ่บาเนาะโทรพี่เว้ยเว้ยตัวเนี่ยตัว 2 ไพ่พี่ไว้พี่จ้าเนาะไอ้ตะยะบามาเซมอยู่เมมาพี่มาละ ไปบ่เนาะจอทูโร่2บวยลงชုံးล่ะกูอี้เด้สรุปชုံးเนี่ยเปียเนาะเปียพิวอีไอ้ตะยะบาเซมบ่ชิวกูจอทูโร่2บวยลงชုံးตัวบาเด้ฮะไอ้พ่อเพลละบาชิวเต็มยะเต็มยะโอเควีตัวเนี่ยตัว 5 2 บา โอ้ยจ้ะครับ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 โอ
တော့ဒူးမရဘူးမောသေးဘူးလားငါတလုံးဝတိုင်းတာတရေကတော့ဟာတတရေဖြစ်နေပြီဟုတ်ပါဗျာတရေကပါလားထိုင်းနိုင်ငံမှာဆောင်းမြောက်ဟိုရပြီဖိုးဝါရုပ်မတင်ထားပြီဖြစ်တိုင်းတော့အတော်ပါဆိုပဲကဲဒါကတော့ဖောင်းမောဖြစ်ဖမ်းထားပါတယ်နော်ကျွန်တော်တို့နှလုံးလေးနှလုံးလေးတရေပဲရမယ်ကဲ25ပါပဲနော်ဟုတ်ပါလားတို့ဘာခေါက်ကျူးရှိရဲ့ဟွန်းထုခံအောင်လုပ်ဒီကဲမင်းရယ်လေဘဲချော့သွားတာမျက်နှာမလက်ကလာတော့ပါလားဆန်မြင်မှန်နေမြောက်မှန်နေလေငါဦးလက်ကြည့်မရဘူးမလားအားကြောင့်အမိုးလေးကခုပြောတာအေးလေးတရေချော့လို့ကဲနှစ်ယောက်ကြားမှာတလုံးပေါက်သွားပြီဗျဒီလေးကအခုမှအညိုးနေပြောနေတော့သိရအောင်ဩမင်းတို့ချင်းရောက်လာလက်တက်တော့ပြေငါလက်တက်ကြောင်ပြေစောနာပြန်လာတဲ့အကိုနဲ့တွေ့လိုက်တယ်ဟုတ်ကဲ့ပါကျေးဇူးပါနော်ဘဝရုပ်မတင်လိုက်ပြီကိုတရေမိသွားပြီဗျပြန်မတင်လာတဲ့ပိုးပြေးမကင်ကံမီဒီကောင်လက်ခုပ်တော့ဒီလိုမကြည့်ရဘူးလက်လေကြောက်ငါပြောရင်မှန်မလားလဲငါပြော72 72ပါအမှတ်ကတော့နော်အယူခံမရအောင်ရှုံးဟုတ်ပါတယ်နော်7အေး8 2ပါအမှတ်တွေတောက်လျှောက်တက်လာပြီဗျာနော်ကျွန်တော်တို့ကိုတရေတို့ကိုတရေတို့အမှတ်တွေတောက်လျှောက်တက်လာပြီဗျာ8 2ပါနော်ကျွန်တော်ဘာဒီနေ့နဲ့ဒီနေ့မင်းတို့ရှောင်းမင်းထားနိုင်ငါမင်းတို့မနေလဲတော့ငါတနေ့နဲ့လာပြန်တော့မမနေရဘူးဘယ်လိုပို့လိုက်8 2ပါဟုတ်တယ်ဟုတ်တယ်ဟိုဘယ်နာတကယ်လို့ဘယ်လိုမျိုးလဲဆုံးတယ်ဟုတ်တာဘောနော်ကဲကိုတရေစားပြီဗျာဟိုဝါယုတ်မာတင်ထားပြန်ပြီဟိုတရေပြန်တင်ထားတယ်ပြတိုင်းတော့လိုက်ကောက်ရတော့မေဗျာနော်အဲ့ဒါဆိုတော့ဒီကတည်းကပြတိုင်းတော့ဆိုအဲ့ဒါကိုပြောတာတရေတို့နိုင်မှာပါဟုတ်ကဲ့ပါနော်ဆက်ရှိရှိပါလားကဲ2 8ပါနော်ဟောကောင်းပါလေစပစ်ကနော်8 2ပါနော်မှန်မှန်ကဲဟုတ်ပါတယ်အရင်ကတရေမဟုတ်တော့ဘူးဗျာနော်လိုင်းထဲမှာကောင်းသွားပြီ9 2ပါကောင်းတယ်အမတ်တူမစကားပြောမယ် 9 2ပါနော်အမတ်ကတော့လက်ပဲရှိတာလက်ပဲရှိတာလက်ပဲရှိစကားပြောမယ်ဖတ်ထားပြီဗျညတိုင်းတော့ကောင်းပါတယ်တရေမိသွားပြီကိုတရေကောင်းတယ်ဗျာလက်2ပါလက်ပဲရှိဗျာ
来有啦。给妈个罗罗烧来啦，比比啊，喏，来读吧。没得别的，这些都来来有啦。来读吧，喏，妈个罗罗烧得啦。哎呦，那胡哥干出来，胡哥干出来，过年，过年了。胡哥，胡哥，胡哥，包出来出来，胡哥包出来。来吧，走上去了，来吧，走上去了，你妈的。来一位呢，不呢，胡哥跟伢子罗进来，胡哥包个皮出来，你爸包个皮出来呢。你有没得嘛呢？就碰上东西的，别提搞嘛家路。我有嘛的来比皮带着。我的耶，三万米。好嘛的呀。来吧，对吧？喏，一空的电波来劈多比喏。给 one two 劈多比。one two 吧 ，one two 吧，喏 ，one two 嘛，烟飘了没呀？喏，比呀。好大比，马丁他的。好嘛的呀，喏。来吧，都上去了，有不啦？有啊嘛。我有点心里了，别打了。嗯。快点到小组去了。马蒂达比，我比阿西尼，你那里弄咩哇？哎哦，你这米路也怪的，老板呢？奥米切，奥米提，西小巴了喏？西小你？万度吧。今晚你嘛表弄着了，你有弄咩吧？哦，给古爹傻逼，你来着？好嘛，比这边，喏，就是土碗没变。给土碗了，就是土碗都变了，喏，就是。给，现在喏，臭土那边破皮，马丁那边过得耶。好嘛，比这边，喏，玩土吧，我你让把工来换。我把给俺们撸的不啦，俺们撸把乌了。我破皮都奶妈的，好给把腮囊抽烟喏，奶妈子喏，那苏当比白。阿妈讲喏，玩赌边喏，来玩赌吧。阿妈讲喏，今空地啊，天不啦，吃没边喏，来玩赌吧。哎呀，没事的，没有拍啦，没有啊。我的也傻逼边喏。哦，摆多哇的边喏。把这些肉漂清楚啊嘛，这些的好点了喏。你漂呢，海呢 ，OK， 海嘛喏。真的。看他妈的，我这路没漂吧呢，白路的 ，OK 吧？我的耶！我有米多的，给他一块。哎呀，没了没了。哎呀，啊，没了没耶。你给高路那边。所以啊，好，我嘛，所以啊，老掉线的，我好啊有，我的爷，干嘛呢？我好吧，喏，七三路啊，地龟嘛被你了吧，好吧嘞，喏，七三路立马洗吧嘞，叫你了，莫把我七打七三路龟嘛边喏。他大理的比较嘛，千万个的几高嘛，好给吧，那看也少，好给吧。马丁他的讲话比别人，普话又不啥的，好比马丁来比，好拜托比别人，然后好话没别人，然后就是三阿妈给嘛处理，三阿妈给嘛，给好比特别的千万个的也咯，拜托啊嘞。好，我嘛喏，一带要抽出来比，马丁来比过得耶，高那边喏就，这帮人家来讲的讲的也了得，对你们几乎老的比你的熟了喏，家里的人都好多。七三五标配的脚踏，嘛偏的，脚踏个底下泥巴的路，好个吧？那脚踏五个底下呢，好个标配没呢？我有马丁他的。
တော့မှာလေပြတိုင်းတော့เนาะကျွန်တော်အာကြီးနေတယ်ဟုတ်တယ်လို့ပြောနေတယ်ဆယ်လုံးမရဘူးလို့လုံးမျိုးတွေကဖို့ချစ်မပါဘူးလားပါပါတယ်ဗျဖို့ချစ်ကဟိုဘက်မှာနော်အားပေးနေပါနဲ့ကိုကြီးဟိုဘက်မှာအားကြီးနေကိုကြီးဟိုမှာတိုင်ထောက်မှာတိုင်နာမှာမတည့်ရနေနော်ကျွန်တော်အင်ကြီးအနီအောင်နဲ့ကိုကြီးဟိုဘက်အားဝေရမင်္ဂလာပါပြတိုင်းတော်ကိုအားပေးနေပါတယ်ဟုတ်ကဲ့ပါကျေးဇူးပါနော်မောင်ပကင်နဲ့ဟုတ်ကဲ့ပါကိုရတကြီးမောင်ပကင်ပါဗျ0မင်္ဂလာပါကီလိုချစ်ဆောင်တေပွဲဘယ်သူနိုင်သွားလဲလူဖီးတဲ့ညီလေး0ရေဟွာမော်လမြိုင်ကပဲနှစ်ပွဲလုံးနိုင်သွားတယ်နော်ညီလေးတေပွဲရတော့မာနာဘီဟိုပြေဟောင်းနေပြီပွားပြီဒါလေးပွိုင်ဆိုတဲ့အမှတ်ကိုတော့ရောက်ရှိသွားပြီဗျာနော်ကျွန်တော်နာမည်ခေါ်ပြပါလို့ကရင်လေးလို့နော်ပြစ်တိုင်းတော့မင်းနှုံးသားกว่าတဲ့နော်နိုင်ရမင်းတဲ့ဟုတ်ကဲ့ပါကဲပွိုင်1ဗျာနော်ထိုးထားပြီဟုတ်ကဲ့ဟုတ်ကဲ့ရပြီတော့ဟိုတည့်ရကောင်းပါပြီတယ်เนาะကျွန်တော်တို့1 point มาครับครับ1 point มาเนาะကျွန်တော်တို့ဟိုတည့်ရထိုးထားပြီဟိုဝါယုံมาတင်ထားတယ်ပြတိုင်းတောင်းကောင်းပါပြီတယ်เนาะပါရရတယ်ရေအရန်ကြသွားပြီဟုတ်ပါတယ်ဗျာနော်တရေဘာမဟုတ်တဲ့ချုပ်ကိုတစ်လည်နေတယ်ဟာတယ်ဟုတ်ပါတယ်လို့ကိုကိုလေးခွင်းနေတယ်မရှိလို့ပါပြီးဆုံးသွားပြီလို့ခွင်းနေမရှိကြဘူးဗျာနော်နှစ်ယောက်လုံးကပြီးဆုံးသွားပြီကိုလုံးမဲဟာဆိုရပြီးဆုံးသွားပြီလို့ပြီးဆုံးသွားပါပြီလို့အေးချင်းတော့ဘယ်လိုကြတာသေးလဲကွာကဲ1 point ပါနော်ဒီလုံးရောကွာ။တရေတော့လစ်ပြီးနေတူတယ်။ဟုတ်ကဲ့ပါ1 point ပါနော်ပြောလို့တော့မရဘူးဗျ။ point ရောက်ပြီးရှုံးသွားတဲ့တာရကတွေလည်းရှေ့မှာလည်းရှိခဲ့တယ်နော်ကျွန်တော်တို့။မရှိဘူးကြီးမရှိဘူးကြီး။ဒီမှာမရှိဘူးတဲ့နော်ကျွန်တော်တို့ကြည့်မယ်။အေးလိုက်ပါ။အဲ့တော့မရှိဘူးပြတိုင်းတော့ဝါမရှိဘူးလား။နော်ကျွန်တော်တို့။လည်းတော့ဝါမမရှိဘူးလား။တရေကပြည့်စားလို့ရပြီ။ကောင်းလို့ပြောလိုက်။ဘိုးပြ။ဘိုးပြနေမကောင်းပြန်ဖို့မနာပြ။ကဲတိုင်းရောပါတဲ့နော်တိုင်းပေါ်ပါတဲ့နော်။တရေတော့တက်ပြီနဲ့တူတယ်ဟုတ်ကဲ့ပါနော်ကျွန်တော်ဟဲ့ဆိုပြီးသွားဝိုင်းဝမ်းပါမာမီခနာပြီးအောင်ဟုတ်ပါတယ်လို့ကျွန်တော်ကစုံကင်းပိုင်ရှင်ဒီလေးပဲကင်းစွန်းတော့နိုင်နေပြီဟုတ်တယ်လို့လောက်ပါနဲ့အာကြီးနဲ့နော်အာကြီးကွာကိုတရေ trainee လို့နေတယ်ကိုကျင့်ကုန်ခေါ်တာဒီမှာအောက်မှာကိုကျင့်ကုန်နဲ့ခေါ်နေတယ်ဘီယာရဲ့အရက်တွေများနေတာကိုကျင့်ကုန်အောက်ထိုင်နေပါတယ်နာမည်ပြောင်းလိုက်ပြီကိုကျင့်ကုန်တဲ့ကြောင်ဖန်တာမြေပေးတဲ့သူများကိုကိုကျင့်ကုန်ကျင့်နေတဲ့ကုန်ပဲကုမီးမင်္ဂလာပါကုမီးဟုတ်ပါဘူးဒီလိုင်းလို့တဲ့လူလဲပောက်ကြရတယ်လိုက်ဒီကုပီးဘွယ်တော့ငပီးမဟုတ်တော့လားနာမည်ပြောင်းသွားလားကြီးပြောင်းသွားပြီတိုင်ကအထွန်းလာတယ်မဟုတ်ဘူးပြအထွန်းကကျွန်တော်တို့ဘေးကျေးလောက်တာကရင်လေးပါလို့တိုင်ကတော့ငဖြိုးပဲဖြစ်ပါတယ်ဖြိုးလေးပါတောက်လျှောက်ကိုဟိုင်းတာနာမည်ခေါ်ပါလို့မင်းဖုန်းနဲ့ဝင်ရေးပလားကဲတိုင်ကတော့ကြပါတယ်တဲ့ကိုကြည့်ရှောင်းလို့အဲကိုကြည့်ကုန်ကိုရှောင်းတော့ဒီဘွားကကြည့်ပြီးတော့နေမယ်မင်္ဂလာပါကိုကြီးအဲပေးတယ်တရားမှာကြည့်ကုန်ကြည့်နေကုန်ဘလူကကြည့်ရဲတော့မှာ38ကဲ1 point ပါနော်ဟိုကြီးဟိုရပြီဖိုးဝါရုပ်တလုံးချပေးတယ်ပြတိုင်းတော့ဆယ်ထားသေးတယ်ဟုတ်ပါရဲ့ဗျာနော်ကြုတ်ပြတိုင်းတော့ကလည်းကျွတ်ယူကကြွထနေတာပဲဗျာနော်ကျွန်တော်တို့ကလာခွင်းထဲမှာရောက်နေတော့နော်လက်တန်းနဲ့ထောင်နေရမယ်ကဲပြစ်တိုင်းတော်ရဲ့ white ချုပ်ပြာနော်ကျွန်တော်ပြပေးမယ်ထိုးထားပြီးဟိုပြည့်ဒီမှာပဲပေါက်သွားတဲ့တို့ကဲပွဲပြီးသွားပါပြာနော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်စောက်ဘောကရင်လေးလို့ပြောပေးပါကျော်ပေးပါမယ်လက်မဆုံးချင်းမဆုံးနဲ့6တာလို့ဩတရေဟိုတော့ကျွန်တော်တို့လက်အတူလေးနဲ့နော်6ပါတယ်တဲ့ဒီကိုကြီးကပြောသွားပြီပျိတ်တက်ကတာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နော်ဒီလောက်ပြတ်တာဒီမှာတရေကဒီလောက်ပဲ6တာကဲသူကတော့လက်အတူလေးနဲ့အတူလေးနဲ့ထိုးမယ်တဲ့နော်ကျွန်တော်